ကန္တတ္ထနဲ့ကျွန်တို့သည်မကြည်ရှင်သောစိတ်နှလုံးဖြင့်ဆက်လက်၍ခီးသွားကြရာနောက်ဆုံးကန္တတ္ထမြို့သို့စရောက်ကြလေသည်မျက်နှာကြည့်ပေါ်မှလူမှာဘတ္တကုမာရီခင်မောကန္တတ္ထနေစားဆိုသူဖြစ်သောကြောင့်ဘတ္တကုမာရီကချစ်ခင်ဆုံးမခြင်းမရှိသည်ကိုအံ့ဩဖွယ်မရှိပါဘီကျွန်တော်တို့သည်ဇာမဏိနှင့်အတူလိုက်သွား၍အတော်တန်ခန့်နာကျေဝန်သောအစာဦးတွင်းရှိအခန်းတစ်ခန်းသို့ရောက်ကြသောအခါရွှေစာငွေစာတတ်ထားသဖြင့်အတော်ခန့်ညာတိုက်မြိုက်သောသားမွေးအင်ကြီးများကိုလဲလှယ်ဝတ်ဆင်စေပြီလေပျော်ပွဲဆောင်သို့လိုက်သွားကြရလေသည်အလျားပေတရာအနံပေ50ခန့်ရှိ၍စီမိရောင်များဖြင့်ထိန်ထိန်လင်းလျက်ရှိသောအခန်းကြီးတစ်ခုအတွင်ဒေသအလျောက်လှပတိုက်မြိုက်စွာဝတ်ဆင်ထားသည့်ယောက်ျား50ခန့်နှင့်မိန်းမ50ခန့်တို့သည်မွေးရှိကော်စော့ကြီးများပေါ်တွင်ထိုင်လျက်စပွဲရှိကြီးပေါ်တွင်ပြင်ဆင်ထားသောစားစရာများကိုစားတော်မီပြင်ဆင်လျက်ရှိကြသည်ကျွန်တော်တို့ရောက်သွားပြီးနောက်ခဏမျှကြာသောအခါနေစားကြီးနှင့်ဘတ္တကုမာရီတို့ဝင်လာကြပြီ။ဘတ္တကုမာရီသည်ကျွန်တို့အားဦးကောင်းငယ်ကခုံငင်၍ထိန်း၌ရှိသောစပွဲတစ်ခုတွင်၎င်းတို့နှင့်အတူထိုင်စေသည်နေစားကြီးမှမူကျွန်တော်တို့နဲ့အတူမထိုင်ဘဲရုပ်ရည်ချောမောသောမိန်းကလေးတစ်ယောက်နဲ့အတူအခြားစပွဲငယ်တစ်ခုတွင်ထိုင်လေသည်စားတော့ဆရာများမှတူသာတောင်စိတ်သာနွားနုမလိုင်ရာခုနဲ့အချိုရည်များဖြစ်၍ခက်ကြမ်းကြမ်းနဲ့ဖောဖောတီတီချက်ပြုတ်ပြင်ဆင်ထားလေသည်နေစားကြီးသည်စံအရက်များကိုတောက်ရင်းတဖြည်းဖြည်းမူးရက်လာ၍တငယ်မလေးနှစ်ယောက်တို့ကစားဆရာများခွန်ပေးနေရသည်နေစားကြီးမျက်နှာမှာယခင်ကကျွန်တော်တို့မြင်ဘူးခဲရစင်ကကဲ့သို့ယူသွတ်သောကြည်ချင်းမျိုးမရှိတော့ချေ။တို့ရတွင်မောင်စောနိုင်တဲ့ဘတ္တကုမာရီ၏စကားပြောရင်းစားတော့နေသည်ကိုမနာလိုသောမျက်နှာထနှင့်မကြာခဏမျက်စောင်းထွေ၍လှမ်းကြည့်နေသည်။နေစားကြီးသည်မောင်စောနိုင်၏ချောမောပြပြသောရုပ်လက္ခဏာကိုမရှုမစိတ်ဟန်လက္ခဏာနှင့်ဟဲ့လူတဲပြီးနာရန်ပေါ်တဲ့လူပါကလားကိုကြားရဲ့ပါဇက်နဲ့တငုံလောက်ကိုက်ဖဲ့ထားအောင်မတော်မဲ့တဲ့ဒီလူတွေကိုကြားကိုတို့တို့နဲ့ကိုက်ရရင်တော့ဘယ်တော့တောင်ကြီးကောင်းမလဲဟိဟိဟိမောင်စောနိုင်သည်ဒေါသလျောက်တုံ့ပြန်ပြောဆိုဥမီပြုရာကျွန်ုပ်ကလက်ကုပ်ထားလိုက်သဖြင့်နှကန်းကိုကိုက်ခါစိတ်စိတ်နေလိသည်လူယူပါငါတူရအရင်မလို့ဆက်မနဲ့ကျွန်တော်ရီရီရာလှုပ်ရင်တော့ဘာပဲဖြစ်ရဖြစ်ရလယ်ဘင်းကိုလက်နဲ့ကိုင်းချိုးလိုက်မယ်ဘတ္တကုမာရီသည်ဘီအန်ဒီမြင်ရသည်နှင့်ခက်မြမြလူစုခွဲလိုက်ကျွန်တော်တို့အားဇာမဏိနှင့်အတူရခင်အခန့်သို့ဝင်လေသည်အထက်တွင်ပေါ်ပြခဲ့သည့်အတိုင်ဘတ္တကုမာရီသည်ကျွန်တော်တို့ကိုဤမြို့တွင်လောင်ထား၍အခွင့်သာသည့်အတိုင်မောင်စောနိုင်အားလူပြို၍လှဲ့လေသည်တို့ရတွင်ကျွန်ုပ်သည်မောင်စောနိုင်စံထကိုတည်သောကြောင့်၎င်းတို့နှစ်ယောက်ထဲတွေ့စီရအောင်အလင့်မပေးဘဲတမီးကိုမိခင်အုပ်ချုပ်သည့်ဤတူအမြဲစောင့်ကြည့်နေခဲ့၏ကျွန်တော်တို့အားမြို့ရဲသို့လှည့်လည်ကြီးရှုခွင့်ပြုတော်လဲလက်နက်ကင်စက်သား6ယောက်တို့သည်အမြဲထက်ချက်လိုက်ပါလျက်ရှိသည်ကျွန်တော်တို့မှာထွက်ပြေးဖို့နည်းနည်းကြံစီကြတော်လဲအထမမြောက်ခဲ့ချေစေအေးရန်တစ်ချက်မှာဘတ္တကုမာရီသည်ကျွန်ုပ်အားနေစားကြီးနှင့်မျက်နှာချင်းမဆိုင်မိစေခြင်းကပျော်ပွဲစားခန့်သို့ဘဲခါမျှမဝင်စေတော့ဘဲညစာနည်းနည်းစာများကိုကျွန်တော်တို့၏ခန်းတွင်းသို့ပြင်ဆင်ပေးပို့လေသည်နလားကြော်၍သုံးလနီးပါကြာလက်တော့မောင်စောနိုင်မှာညီငွေလာပြီဖြစ်သောကြောင့်ဖြစ်လို့ဝါဖြစ်စီအတင်းထွက်တော်မီဟုစိတ်ကူးနေခဲ့လေသည်တညာတနိုင်ဇာမဏိသည်ကျွန်တို့တို့နှစ်ယောက်အား၎င်း၏အခန်းသို့ညစာစားတော့ရန်ဖိတ်ကြားသဖြင့်တွားရောက်ခဲ့ကြသည်၎င်း၏အခန်းမှာမျော်စင်၏အထက်ဆုံးသောအထက်တွင်တည်ရှိသည်စားတော့ပြီးလက်တော့ဇာမဏိကပြောချင်တာတစ်ခုရှိရဲ့သခင်လေမောင်စောနိုင်ကပြောပါဘီရင်ကိုယုံကြည်သလားယုံသင့်လည်းယုံပါတယ်ဟောတိုင်းလည်းမယုံတတ်ဘူးသခင်လေးတို့အကြောင်းကိုကျွန်ုပ်ကဘီရင်တွေ့ကြည့်မယ်နေစားဟာသခင်လေးရဲ့လက်ချက်နဲ့တရားလိမ့်မယ်လို့ဘီရင်တွေ့ထားတယ်မဟုတ်နိုင်တာခင်ဗျာကြံ့ကြံ့စီစီဘာကြီးကလဲကြုံဟောတဲ့ဘီရင်ဟာခဏအထိတခါမှမလွဲဘူးသေးဘူးဘာကြီးကဘတ္တကုမာရီကိုကျွန်တော်စုံမက်တဲ့အတွက်နေစားကိုကျွန်တော်တတ်လိမ့်မယ်လို့ထင်နေတယ်ပေါ့လေ။ကွာလီယံဘာကြီးရဲ့သူခဏ၌တကားစီမှခြေတံကြားပြီးနောက်ဘတ္တကုမာရီသည်ကျွန်ုပ်ကိုတွေ့မြင်ဘူးသည့်နေ့မှစ၍အလှပဆုံးအခမ်းအနားဆုံးသောအဝတ်တန်စာများဖြင့်
ပြင်ဆင်ခြေတလျက်အခန်းတွင်သို့ဝင်လာလေသည်။ဘာများလဲသခင်လေ။လက်သည့်လက်ယုံတန်းလို့ဘာများလဲ။ဟောရီကဘာကြီးကမဟုတ်ကြုတ်တီရှောက်ပြောနေတယ်မင်းကတော့။ဘာကြီးရဲ့ဘေးရင်ကြောက်မှတ်တယ်။မယုံနာယုံနာအပထားသူဟောလျင်ဘယ်တော့မှမလွဲဘူးသခင်လေ။သူ့ဘေးရင်ဟာတော်ပါပြီမင်းကတော့။သူ့ဘေးရင်ကဘာပဲဟောဟောတော်မော်သခင်မကြီးနဲ့တွေ့ရအောင်ကျွန်တော်သွားခွင့်ပြုပါတော့အသာတကြီးနဲ့ခွင့်မပြုရင်ကျွန်တော်တို့အတင်းသွားရလိမ့်မယ်။အော်သခင်လေးသခင်လေးဟိုတောင်ပေါ်မှာသူဖူးစာရှင်တွေ့ရလိမ့်မယ်။တင်ရှားလွန်းလို့မှားတော့မပေါ်သခင်ကလေးဖူးစာရှင်ကဒီမှာသခင်လေးရဲ့ပြိုစင်ဘွားကလေးကဖူးစာရှင်တနေ့မှာပေါ်လာလိမ့်မယ်လို့နေရှိသူ၏လရှိသမျှစောင့်ဆိုင်မျှော်လင့်ခဲ့တာတွေဟောရီယာဘာကြီးကိုမေးပါတော့သခင်လေးမောင်စောနိုင်ကမဟုတ်ပါဘူးမင်းကတော့ဖူးစာရှင်ကိုစောင့်ရိုးမှန်လေဘာကြောင့်လင်ယူလိုက်ရတယ်လဲမေးပြစီအတ္တကုမာရီကလင်ယူတာကတော့တိုင်းပြည်ကြီးနှစ်ချမ်းခွဲပြီးသွေးချောင်းစီအောင်တိုက်ကြခိုက်ကြကုန်မှာဆိုလို့တိုင်းပြည်ငြိမ်းချမ်းမှုကိုထောက်ထားပြီးဥပဒေမြင်စီမံအကျင့်ဖြစ်ပါတယ်လင်ယူတယ်ဆိုပေမဲ့ကျမကိုလက်ဖွားနဲ့တွေ့ရတယ်လင်မဟုတ်ပါဘူးဆိုတာသိပြီမို့လားသခင်လေးပင်ခုနှစ်ကပေါ်နေတဲ့တောင်ပေါ်သခင်မမှန်လည်းမသိလှသလားအယုဆိုးသလားဖြူသလားမဲသလားအမေအိုကြီးခါကုန်ကုန်ကြီးလားမသိရတဲ့တောင်ပေါ်သခင်မကိုရော်ရမှန်းစပြီးဥပဒံဆွဲလန့်နေမဲ့အတူတူမြင့်မြင့်ကိုတွေ့အရွယ်နဲ့အစင်းနဲ့ယာရုဌာနန္ဒရနဲ့ပြည့်စုံတဲ့အပြင်သခင်ကလေးကိုမြို့ထားခြင်းလောက်မတက်ချစ်မြတ်လို့ကျင်လာတဲ့တန်တရာအစစ်စစ်ကဖူးစာခြင်းဆက်ကိုချစ်ခင်စုံမထိုက်ပါပေတဲ့သခင်လေးမောင်စောနိုင်ကဦးခေါင်းရက်လေးကျွန်တော်တို့မှန်းရွယ်လာခဲ့တဲ့ခီးစဉ်အတိုင်းလိုက်ပါရစေမင်္ဂလာခွင့်ပြုပါဟိဟိဟိဟာဟာဟာဟိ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 စသဖြင့်မြို့ဆောင်သောရေမောချင်းများနဲ့ရေမောတံများကြားပြီးနောက်ဇာမနီဤတူလီမိုလီပစ္စည်းများထားခဲ့သည့်အခန်းမှကလကာသည်လှုပ်ရှားလာရမှရုတ်တရက်ပွင့်လာပြီးလဲနေစားကြည့်သည်ပေါ်ထွက်လာလေသည်ကျွန်တော်သည်ဗဒ္ဒကုမာရီအားရုပ်စင်းတံတန်မှတပါကြည်မွန်ပွေရာအရေးချင်းမရှိဟုမှတ်တင်ခဲ့မိရာထိုခိုက်တဲ့၌နေစားကြီးအားလှမ်း၍ကြီးလိုက်သောမျက်နှာထားကိုမူကားကျွန်ုပ်မချီမွန်ပဲမနေနိုင်ပေ၎င်းမျက်နှာထားမှာကြောက်ရွံ့ခြင်းထိတ်လန့်တုန်လှုပ်ခြင်းအမျက်ဒေါသထွက်ခြင်းများအလင်းကင်းရှင်း၍အသေးအနှုတ်အရေးမလို့သောအရာမျိုးကိုကြည်နေပြီတကယ်သို့မထီမဲ့မြင်ရှိလာပေသည်တကယ်တတိပါပေတကားဗဒ္ဒကုမာရီမဒီမှာဘာလာရှုပ်နေရလဲကိုလုတ်တော်တွေနဲ့ကိုဟာကိုအေးအေးဆေးဆေးမူးကြည့်ပါတော့လား။နေစားမှုကအတော်မတတ်နိုင်အောင်ရေမောလေးပင်ရှိသေးသည်။ဗဒ္ဒကုမာရီကဘာများကြားလိုက်လို့ဒီလောက်ဥွှင့်နေတာလဲ။နေစားကငြိမ်လိုက်တာကွာ။ကြားလိုက်ရတာတိတ်မိနေတာပဲ။ကိုကိုကိုတမိုးအောင်တယောက်လောက်ထင်ပြီးမာနာကြီးတလွားလွားနဲ့တကွန်လှည့်နေတဲ့မိမတယောက်ဟာအညတရခီးတဲ့တယောက်စီမှာဒူးထောက်ပြီးကြိုက်ပြရစီကိုတော်ရည်မောင်တော်ရည်သခင်ရေးနဲ့ပြောရှာတာတောင်မှဟိုမောင်မောင်ကကြိုက်တော်မမူနိုင်ဘူးတဲ့။သွားပြရစီတဲ့။ငင်းရက်ပါပဲကွယ်။ဟိဟိဟိ။တို့များဖြင့်မိဖို့ကြောင့်ကကောင်းမတော်ဒီလိုများတောင်းမမယ်ဆိုရင်မငင်းရက်နိုင်ပါဘူးကွယ်။ဟိဟိဟိ။ဗဒ္ဒကုမာရီသည်လော်ရီယာဆွတ်ဆုတ်သောမျက်နှာထားဖြင့်ခင်မောအားကြည့်ပြီးနောက်ကျွန်တော်တို့ဘက်သို့လှည့်၍ဧည့်သည်များလော်ရီယာဆုတ်ချညံဖြင့်ပြီးအနှစ်ကင်းတဲ့ဒေတာအရှင်ကိုရောက်လာကြခြင်းဟာရှင်တို့ရဲ့အာကုတ္တပါပဲ။ဒီပီရဲ့အညွန့်အဖူပဲ။ဟောထရာကြည့်ပါတော့။လာလာဘိုးဘိုး။ဒီလူကြည့်ရတာကျွန်တော်နှလုံးလာအောင်လို့သွားကြပါစို့ဘိုးဘိုး။၎င်းတော့ဗဒ္ဒကုမာရီနဲ့ဇာမနီတို့သည်အခန်းတွင်းမှထွက်သွားကြလေသည်။နေစားကနေနေမှကောင်းတဲ့ဟာနှစ်ယောက်မဟုတ်ဘူး။တိုင်းပြည်ငြိမ်းချမ်းသေဝတ်အောင်ဆိုပြီးလက်ထက်ပွဲကိုသူတို့ပဲစီမံတယ်။လက်ထက်လို့လည်းပြီးရောကိုမရားကိုကိုယွန်အောင်မကြည့်ကျင်အောင်နှလုံးနာအောင်ကျွန်ုပ်ကိုသူတို့ဈေးတိုက်ကြတယ်ကျုပ်စိတ်ထဲမှာဘယ်နဲ့ဖြစ်နေတည်းလဲကြက်လိုက်တာလဲသေလူးလို့မြင်ပြန်နေလဲကြည့်လို့မရဘူးနှလုံးနာပြီးပြွတ်ပြွတ်တက်လာတယ်ဒီဟာသူတို့လှုပ်ထတာဗျာတို့ရဲ့ကျွန်ုပ်ကနေစားကိုသူတို့မုံရင်ဘာကြောင့်သေစိတ်မတိုက်တာလဲနေစားကကျုပ်တည်ရင်တိုင်းသူပြည်သားကသူတို့ကိုနောက်လင်ယူခံမယ်ဒီမိမကမိုက်ကြီးဗျာတို့ယောက်ျားယူခြင်းနဲ့မိမပြုံမဟုတ်ဘူးဒီလူမြင်တော့မှဘယ်လိုစိတ်ဖြစ်သွားသလဲ
ကျုံနားမလဲဘူးမောင်စောနိုင်ကနို့ပေမဲ့ကျွန်တော်ကလူမတူဘူးဆိုတာနေစားသိတယ်မို့လားတော်တော်နေတော့ခမရပါသွားမှာပါဗဒ္ဒကုမာရီတဲ့ဗျာဖျားယောင်းတဲ့နေရာမှာနှစ်ယောက်မရှိဘူးမှတ်ထားပါတော်တော်နေမဆိုထားနဲ့ဗျာအခုချက်ချင်းထွက်ပြေးကြပါလေနေစားကြီးကူညီပါလားခမရတို့ဘယ်ပဲပြေးမလဲမိတော်ပဲပြေးကျင်တယ်ကျွန်တော်တို့ဟိုမှာကိစ္စရှိတယ်နေစားကြီးဒီအတန်ငယ်တွေ့ဝေစဉ်းစားပြီးနောက်ရုတ်တရက်အကြံရလာဟန်လက္ခဏာနဲ့ရေမောလေးရဲ့ဟိဟိဟိဟုတ်ပြီသူဓောပွားတာကြုတ်ကြည့်ကျင်တယ်သူစိတ်ဆိုးတာကြုတ်မြင်ကျင်တယ်နေရာကြပြီနေရာကြပြီပြင်ထားကြအသိပြင်ထားကြတော်တော်ခမရတို့သွားကြကျုပ်လာခွန်ပဲမြန်မြန်လုပ်ကြနော်ကျွန်တော်တို့ဒီကျွန်တော်တို့ဤအခန်းရှိရာသို့ထွက်လာခဲ့ကြလေသည်ခွေးများနှင့်လိုက်ချင်းကျွန်တော်တို့ခန့်သို့ရောက်တော့အခါကျွန်တော်တို့ဒီဇပွဲပေါ်တွင်ခင်းချင်းပြင်ဆင်ထားသောစားစရာများအဝတ်စားအနည်းငယ်နှင့်တမြောင်တလက်စီလန်တိုတစင်းစီတို့ကိုစောင့်ချင်းခဲ့ရန်စီမံကြလေသည်တခဏများကြာလက်သောနေစားသည်ရုပ်ဖြစ်လိုဟန်လက္ခဏာနှင့်အင်ဂျီရှိကိုဝက်လျက်အခန်းတွင်သို့ဝင်လာလေသည်ကျွန်တော်တို့မှာအသင်ပြင်ဆင်ပြီးဖြစ်သောကြောင့်နေစား၏နောက်မှလိုက်သွားကြသည်ဒုညာ၌လာဇန်၁၇ရက်ညသည်အတော်ကြည်လင်တောက်ပသောအယောင်ဖြင့်ကောင်းကင်၌ထွက်ပေါ်လျက်ရှိရာကျွန်တော်တို့သုံးဦးသည်ဥယျာဉ်နှင့်ဝင်းကြီးဝင်းဆောင်များကိုလျှို့ဝှက်စွာဖျက်သန်းကူးကြော်ပြီးနောက်တင်းချိုင်းခွေးခေါ်ခွေးကြီးများလောင်ထသည့်လောင်ဝင်းကြီးသို့စားရောက်ကြသည်ကျက်တဲ့ရွယ်ခန့်ရှိသောခွေးကြီး30ခန့်တို့သည်အိပ်ပျော်ချဟန်မရှိဘဲလောင်ကြီးအတွင်ထုံမဤမတုံပြန်လူးလာလမ်းလျှောက်လျက်ရှိစဉ်ကျွန်တော်တို့၏အနံ့ရသည့်လက္ခဏာနှင့်ဟိမ့်ဟောက်ဦးမြီစပြုလာလေသည်တို့ရတွင်နေစားသည်တန်တန်များ၏ချမှမိမိကိုယ်ကိုပြ၍အတန်ပေးလိုက်သဖြင့်ခွေးကြီးများလည်းငြိမ်သက်တိတ်ဆိတ်သွားကြလေသည်၎င်းတော့ကျွန်တော်တို့သည်ဆက်လက်သွားကြ၏နန်းတော်တကားသို့ရောက်တော့အခါနေစားသည်ခတ္တမြဆောင်းဆန်းရန်မှာပြီးနောက်အတန်ကြာသောအခါကုန်းတင်ပြီးမြင်းဖြူကြီးနှစ်စီးကိုဆွဲလျက်ပြန်လာလေသည်ကျွန်တော်တို့သည်နေစား၏အမိန့်ရမြင်းပေါ်သို့တက်ကြ၍၎င်း၏နောက်မှတဖြည်းဖြည်းလိုက်သွားကြလျာလူပြတ်သောလမ်းများတစ်လျှောက်ရှောက်သွားကြပြီးနောက်မြစ်စိတ်သို့စားရောက်လေသည်နေစားသည်တကားတွင်ချီထားသောဂရုလေတစ်စင်းကိုညွန်ပြလျက်မြင်းတွေကိုလေပေါ်တင်ပြီးတစ်ဖက်ကမ်းရောက်အောင်လောသွားကြပြီတော့ဟုအမိတ်ပေးသည်ဖြင့်ကျွန်တော်တို့သည်မြင်းများကိုခဲရင်းစွာဖြင့်လေပေါ်သို့ဆွဲတင်ကြရသည်လေပေါ်သို့ရောက်ကြသောအခါကျွန်ုပ်သည်မြင်းနှကောင်၏ဇက်ကိုကင်ထား၍မောင်စောနိုင်ကခတ်တံများဖြင့်လှောက်ခတ်ရန်ပြင်ဆင်လျက်ရှိစဉ်နေစားသည်လေကိုတွန်းထုတ်လိုက်ပြီးရှုပ်လာတဲ့ခွေးမှသာခီးတဲ့တွေတွားကြရော်ဟဲဟုရေရွက်ကကျင်စဲနေရသည်မောင်စောနိုင်ကလှောက်ခတ်စပြုစဉ်နေစားကပြေးကြ ਈ နော်ပြေးကြဖွားဝါနဲ့တင်ပါတသားတဲ့နေအောင်ပြေးကြဟိပြေးနိုင်မှလွတ်စင်မယ်ကွယ်နော်ဟိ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 မောင်စောနိုင်သည်လှောက်ခတ်နေရမှရုတ်တရက်ရက်တက်၍ဟန်မရောက်ထင်တယ်ဦးလီဒီငနေယူကျွန်တော်မသိခါဘူးပြန်တက်ပြေးလိုက်တက်အောင်မှထင်တယ်ဟူ၍မြမဘာသာဖြင့်ကျွန်ုပ်အားပြောလေသည်တို့ရတွင်နေစားသည်လူယူတို့ပါနှက်ခြင်းဖြင့်မောင်စောနိုင်စကားကိုရိပ်မိရန်လက္ခဏာဖြင့်ပါရမလဲကွာနောက်ကြနေပြီဟေ့မင်းတို့အကြနောက်ကြနေပြီပြေးနိုင်မှလွတ်စင်မယ်ကွာနှော်ယောက်ျားပါတာကြိတ်လိုက်စမ်းကွာဟီဟီဟီဟေးဟေးဟေးဟာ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 ညာသာပြေးလျက်လက်ခနဲထွက်ပြေးလာလေသည်ကျွန်တော်တို့သည်မြစ်တစ်ဖက်တကန်းသို့လှောက်ခတ်၍အသင့်လျော်သောနေရာ၌စိုက်ကပ်ပြီးနောက်ရေးများကိုလေပေါ်မှဆွဲချသည်၎င်းနောက်လေကိုမျောပြစ်လိုက်၍မြစ်ဆက်ကျိုးများနှင့်ဂုံနီးများကိုသေးချစွာကြည့်ရှုကြရာကောင်းမွန်စွာတွေ့ရှိရသည့်နှင့်မြင်းပေါ်သို့လှွားတက်၍မိကိုဥထွက်လျက်ရှိသည့်မိတောင်ရှိရာအရက်သို့မျက်နှာမူကာထွက်လာခဲ့ကြသည်၎င်းနေရာ၌လမ်းဟူ၍ထင်ရှားစွာမရှိဘဲလေပြင်းလေခွင်းများအတွင်ဖြတ်တန်းသွားလာနေကြသောကြောင့်လင်းမြန်စွာစိုင်းရန်မတတ်နိုင်ဘဲလမ်းတို့ခီးများနှင့်မှန်မှန်စီးလာကြရလေသည်တနားခန့်သွားမိလက်သောလူချစ်တိတ်ဆိတ်လျက်ရှိသောရောင်လေးတရွာသို့စားရောက်ကြလျာ၎င်းကိုကျော်လွန်သောအခါတွင်မူကားမီးတောက်စီသို့ဖြောင့်တန်းနေဟန်ရှိသောလမ်းကလေးကိုတွေ့ရသဖြင့်သုံးချောင်းထောက်ဆိုင်းနိုင်ကြလေသည်တညာလုံးခက်မမှန်ဆိုင်းကြ၍မိုးတော်လှလက်သောအလွန်မှောင်မဲလာသည့်ဖြစ်သောကြောင့်ဆိုင်းချောင်းလေးတစ်ချောင်းတွင်မ
မြင်းများကိုရေတိုက်ရင်ခတ္တနားနေကြသည်မိုးလင်းသည့်နှစ်တပြိုင်နက်ကျွန်တော်တို့သည်ဆက်လက်၍ခီးသွားကြပြန်ရာလမ်းခီးတွင်လေပြင်းများနှင့်ရွာငယ်လေးများကိုရံဖန်ရံခါတွေ့ကြရသည်ရွာသားများသည်ကျွန်တို့အားအနောက်ရှက်မပေးကြတော့လဲ၎င်းတို့၏မျက်နှာထားမှာကျွန်တို့အပေါ်၌မြေတားထားချက်ဟန်မရှိကြဒုနှင့်မိုးခေါင်သည့်အတွက်ကြောင့်ကောက်ပင်များသည်၆သွေမိဆဲဆဲအနေဖြင့်ဝါဖန့်ဖန့်ရော်တော်တော်ရှိနေကြရာတိုင်းပြည်အတွင်းသို့လူစိမ်းများရောက်သည့်အတွက်ကြောင့်မိုးခေါင်ရသည်ဟုမှတ်တင်နေကြသည်ဟုဆိုသည်ဖြင့်ကျွန်တို့အားမြေတားမရှိခြင်းကိုအံ့ဩဖွယ်မရှိပေမွန်တဲ့အချိန်လောက်တွင်ကျွန်တို့သည်မြင်းများကိုမြခင်တစ်ခုတွင်လှန်ထား၍ပါသမျှသောအစာအနှဲငယ်ကိုချွေတာစွာစားတောက်ရင်းတနာရီခန့်မျှနားနေကြသည်အတန်ငယ်ပန်းပြေသည့်နှင့်တပြိုင်နက်ကျွန်တို့သည်တဖန်ဆက်လက်၍ခီးသွားကြပြန်ရာလူနေအိမ်ခြေတွင်လူများနေထိုင်သည့်အထိမ်းမတ်များသည့်ကွယ်ပြောက်စပြုလီတော်သည်နေဝင်ခြေနီးလက်သောကျွန်တော်တို့သည်မြခင်တစ်ခုတွင်မြင်းကုံများကိုဖြုတ်ကာလောလတ်စွာမြစ်စားစီရန်လှန်ထားပြီးနောက်ရိတ်ခအနှင်းငယ်ကိုစားတောက်ချလီသည်မြင်းများသည်မြခင်ပေါ်တွင်လူလှိမ့်ကာအပန်းပြေလျက်ရှိရာကျွန်ုပ်သည်မုံချောက်အနှင်းငယ်ကိုစားပြီးနောက်လူလှိမ့်နေသောမြင်းများကိုကြည့်နေစဉ်နီးရက်လျက်ရှိသောမြင်းခွာတစ်ဖက်ကိုတတိပြုမိသည်တစုံတစ်ခုနှင့်ခိုင်းမိ၍သွေးထွက်နေသည်ဟုမှတ်တင်မိသည်ဖြင့်အခြားအခွာကိုကြည့်ရှုပြန်ရာလေးဘက်စလုံးနီးရဲလျက်ရှိသည်ကိုတွေ့မြင်ရသည်ထိုအခါကျွန်ုပ်သည်နေစား၏စကားကိုရုတ်တရက်တတိရလာသည်နှင့်မြင်းတစ်ကောင်၏ခွာတစ်ဖက်ကိုမြောက်ကင်နမ်းကြည့်လိုက်ရတွင်ကရိုးနှင့်သွေးတို့ရောစပ်တုတ်လင်းထသည့်လက္ခဏာနှင့်ညီတီတီမှွေတတိအနံ့ကိုရရှိသည်ဘယ်နည်းလဲဦးလီခွာခိုင်အောင်တုတ်ထားတဲ့စီမျိုးလား၆တယ်လို့မအောင်မိနဲ့တူရေနေစားကောင်ဟာယူးသလောက်ရုပ်မာတဲ့ဘက်မှာတော်တော်ညံသွားဟန်တူတယ်သူခွေးတွေအနက်ခံလို့လွဲအောင်မြင်းခွာကိုဂရိုးနဲ့သွေးရောပြီးတော့လင်းပစ်လိုက်တယ်ထင်တယ်တူရေဟိုက်ဟုတ်လိမ့်မယ်ဦးလီဒါကြောင့်ဒီကောင်ကိုကျွန်တော်မတင်ခါလို့တတ်ချင်ခဲ့တာကဲဒါဖြင့်ကြာကြာနေလို့မဖြစ်ဘူးသွားကြမှတော်မယ်ဦးလီကျွန်တော်တို့သည်အတော်တန်တုံရင်သောလက်များဖြင့်မြင်းများကိုကုန်းတင်ကြပြီးနောက်ဆက်လက်ထွက်သွားရန်ပြင်ဆင်ကြလေသည်မြင်းများပေါ်သို့လွှားတက်၍စိုင်းတော်မီပြုသည့်နှင့်တပြိုင်နက်ကျွန်တော်၏နားထဲ၌စီကနှင့်အတန်ကြားသည်လိုမှတ်တင်မိသည်ဖြင့်နားထောင်ဆိုင်ငါတူဘာသင်လဲဟူ၍မေးလိုက်သည်မောင်စောနိုင်သည်လာခဲ့သောဘက်သို့မျက်နှာမူလျက်လက်နှစ်ဖက်ကိုနားနောက်တွင်ဖြန့်ကာစူးစိုက်ကာနားထောင်ပြီးနောက်အလိုလေးဗျာခွေးတန်နေဦးလေးတင်းချမ်းခွေးတွေအတန်ပဲကန်ကန်စိုင်းကြစို့ဦးလေးအော်နေဦးမြင်းတွေလွတ်ပစ်လိုက်ရင်မကောင်းဘူးလားဦးလေးခကြီးကပုံလန်းသေးတယ်ကွခြေကျင်သွားရရင်လက်မအစာငတ်သေးဖို့ရှိတယ်အရေးကြီးတော့မှာပဲလွတ်တန်လွတ်ပစ်ရတာပေါ့ကွကန်စိုင်းပြီးတော့ဟိအထံငယ်စိုင်းကြပြီးနောက်ကုန်းမြင့်လေးတစ်ခုဤအထိတ်သို့ရောက်ကြသဖြင့်မြင်းသားခိုက်တွင်လှဲ့၍ကြည်စန်းအောင်ဟန်ဟုအကြံရသည်နှင့်ကျွန်တော်တို့သည်နောက်သို့လှည့်၍ကြီးလိုက်ရာအောက်ပါအတိုင်းတွေ့မြင်လိုက်ရလေသည်နေမင်းသည်တောင်ထိပ်၏အောက်သို့ငုံရှိုးသစ်ဆင်းသွားပြီးဖြစ်တော်လေမိမိန်သောအလင်းရောင်သည်လွင်ပြင်ပေါ်၌ဝူဒူဝါတာကြံရှိရသည်ရာကျွန်တော်တို့၏နောက်နှမိုင်ခန့်လောက်ရှိကုန်းမြင့်လေးပေါ်သို့သင်ငယ်သောအရာဝတ္ထုလေးများသည်တစ်ခုပြစ်တစ်ခုရေခနဲရေခနဲပေါ်ထွက်လာပြီးနောက်လူတစ်ယောက်သည်မြင်းတစ်စီးကိုစီးလျက်အချားတစည်းကိုကျိုးနှင့်ဆွဲကနောက်ဆုံးမှလိုက်ပါလာသည်ကိုတွေ့မြင်ကြရလေသည်ခွေပေါင်း30ထက်မနည်းဘူးဦးလေးတအုပ်လုံးခေါ်ထားအတူတယ်မြင်းတစည်းတောင်မှအပိုဆောင်ခဲ့သေးတယ်ကဲမြင်းတွေမမောခင်တတုပ်နှင်လိုက်ကြစို့ဦးလေးကျွန်တော်တို့သည်ကုန်းမြင့်ကိုကျော်လွန်၍အတန်ငယ်စိုင်းမိကြလက်လျင်နေရောင်ကွယ်ပြောက်၍လရောင်ရောက်လာသည်နှင့်ဝိုးတော်မြင်ရသောလမ်းပေါ်တွင်မြင်းများကိုကဆုံနှင်၍ဆိုင်းကြလေသည်ကျွန်တော်တို့မြင်းများသည်တညအိတ်ခီးသွားခဲ့ကြပြီးတော့မှန်မှန်မျှသာလာခဲ့ကြသည်ဖြစ်သောကြောင့်မောပန်းသည်မဟုတ်သဖြင့်အရေးကြီး၍နှင်ပေးလိုက်သောအခါတွင်ပြိုင်မြင်းများ၏အဟုန်ဖြင့်လွှားကနေလွှားကနေပြေးကြကုန်သည်နေစား၏မြင်းမှာကျွန်တော်တို့နောက်မှထွက်လာရ၍ရှေ့မှလူများကိုမြေအောင်လိုက်ရသည့်အတွက်မောပန်းရမည်ဖြစ်တော်လဲမြင်းဘူတကောင်ပါရှိသည်ဖြစ်သည့်အတွက်ကျွန်တော်တို့ထက်တပန်းတာလေသည်ကျွန်တော်တို့ဤမျောလင်းချက်မှာ
နေစားမမီသေးမီတောင်ချေသို့ရောက်အောင်ဆိုင်းကြရန်ဖြစ်သည်အဘဲကြောင့်ဆိုသောတောင်ချေအရက်မှာတောင်ပေါ်သခင်မ၏နေနမိတ်ဖြစ်သောကြောင့်နေစားကိုမဆုထားပြီးဗတ္တကုမာရီပင်ကျူးကျော်ဝင်ခြင်းကမဝွန့်အောင်ကြားသိကြဘူးသောကြောင့်ဖြစ်သည်အခြားသောမျှော်လင့်ချက်တစ်ခုမှာတောင်ချေမရောက်မီခွေးအုပ်ကမိလာခဲ့သောမြင်းများကိုစွန့်လွတ်လိုက်ရ၍လုံခြုံသောနေရာကိုရှာဖွေပုံအောင်နေကြရန်ဖြစ်သည်ခွေးများသည်မြင်းများနောက်သို့လိုက်ကြ၍မြင်းသားစားပြီးကြသဖြင့်ကျွန်တော်တို့ကိုရှာဖွေရန်စံတမရှိပါစေနှင့်ဟူ၍လည်းကြိုတင်ဆူတောင်းထားကြပူသည်ကျွန်တော်တို့သည်ကြောက်တွန့်ကြောက်ခဲများပေါ်များလာသောလမ်းကလေးတစ်လျှောက်ကဆုံချ၍ဆိုင်းသွားကြစဉ်လာမင်းသည်တိမ်များ၏နောက်သို့ဝင်သွားသဖြင့်လမ်းသည်ပေါင်မဲလူမတက်ဖြစ်သွားလေသည်ထို့အခါကျွန်တော်တို့မှကြောက်တွန့်များနှင့်တိုက်ကာဒလိမ့်ကောက်ကွေးလဲကျသွားမည်ကိုစိုးရင်သဖြင့်မြင်းများကိုဆက်သက်၍ခက်မှန်မှန်သာဆိုင်းနိုင်ကြသည်ခွေးများမှာမူမောင်းသည်လင်းသည်ခြားနာခြင်းမရှိဘဲတသမတ်ထဲသောအဟုန်ဖြင့်ပြေးလိုက်နေကြရကဒုခိုက်တဲ့တွင်ကျွန်တို့ထက်များစွာလင်းမြန်စွာအလွန်ပင်နီးကပ်လာခဲ့လေပြီဒုက္ခနာ၌ယခင်ကကျွန်တော်တို့အကျင့်ကြေးမြင်ခဲ့ဘူးကြသည့်အလင်းရောင်ကြီးသည်ကောင်းကင်၌တဒန်းကြီးထိုးထွက်လျက်ရှိရာကျွန်တော်တို့ကခွေးများနှင့်လေစားကို၎င်း၎င်းတို့ကကျွန်တော်တို့နှစ်ယောက်ကို၎င်းထင်ရှားစွာမြင်နိုင်ကြလေသည်ခွေးဥကြီးသည်ကျွန်တော်တို့နှင့်နှစ်ဖာလုံးခန့်မြတာကွာလန်းတော်သည်ဖြစ်ရာဂုံကြအမည်ရှိခေါင်းဆောင်ခွေးကြီး၏နှစ်ကျယ်လှစွာသောဟိန်ဟောက်တန်ကရှေ့ဆုံးမှပီပီတတကြားရလေသည်လာမင်းသည်တိမ်တိုက်မှပေါ်ထွက်လာပြီဖြစ်၍ကျွန်တော်တို့သည်ခြေကုံလွှတ်နိုင်ကြတော့လေအလွန်မောဟိုက်လာပြီဖြစ်သောမြင်းများသည်ခွေးများကိုလော့မပြေးနိုင်တော့ပဲတဖြည်းဖြည်းနီးကပ်သက်ထက်နီးကပ်လာချလေသည်ပုံမြင်လေးတစ်ခုကိုတွေးပြန်သဖြင့်၎င်း၏ထိတ်မှလဲပြန်လှဲ့၍ကြည့်လိုက်ရာတွင်ခွေးဥမှာကောင်းရည်30မပြည့်တော့ပဲအချို့မှာမောဟိုက်ကြံခဲကြခြင်းဖြစ်ဟန်တူသည်တို့ရာတွင်ခွေးအသီးသီးသည်ကျက်သက်ကြီးစားအရွယ်ခန့်ရှိသောကြောင့်ကောင်းရည်30ထက်အနည်းငယ်ရော့ပော့ယုံနှင့်အားတက်လောက်သောအချင်းရာမရှိချေခွေးများ၏နောက်၌ကနေစားကြည့်သည်မြင်းစည်းလျက်လိုက်ပါလာလေရာကျိုးနှင့်ဆွဲလာခဲ့သောဒုတိယမြင်းမာမူထိုအခါ၌မရှိတော့ချေမောဟိုက်လွန်သောပထမမြင်းကိုစွန့်ပစ်ထားခဲ့၍ဒုတိယမြင်းကိုလဲလဲစီးနှင်းလာခဲ့ဟန်တူသည်ခွေးအုပ်ကြီး၏ဟိန်းသံဟောက်သံများသည်ကျွန်တို့နောက်မှနီးကပ်သထက်နီးကပ်လာလေရာကျွန်တို့၏မြင်းများသည်တေရအံ့သောဘေးကိုမြင်ကြဟန်လက္ခဏာနှင့်ကျွန်တို့မောင်းနှင်ခြင်းကိုမဆောင်ဘဲ၎င်းတို့အလိုလျောက်ခြေကုံတုံ၍ပြေးကြရှာလေတော့သည်ဂိုကြားကြီးကတစ်ချက်ဦးလိုက်သည့်အခါကျွန်ုပ်၏မြင်မှာအသားဆက်ဆက်တုံသွားရှာသည်ကိုကျွန်ုပ်သိလိုက်ရသည်သို့ပါတော့လဲခွေးဟုတ်ကြီးသည်တခဏထက်တခဏကျွန်ုပ်တို့နှင့်ချင်းကပ်လာကြလေရာဂျုံဘို့တစ်ခုကိုကြော်လွန်ပြီးနောက်ရှေ့မှရေတံများကြားရသဖြင့်ချောင်းတစ်ခုရှိသည်ဟုသိကြရသည်တို့ရတွင်၎င်းချောင်းသို့ရောက်နိုင်ရန်မျောလင့်ချက်မရှိတော့ရာကချုံမို့ရှိအောင်တုံ့ပြန်ကြစို့တူရေဟုပြောပြောဆိုဆိုနဲ့လှဲ့၍ပြန်ဆိုင်ကြသည်ကျွန်တော်တို့သည်ချုံဖို့သို့ရောက်၍ပုံအောင်မိကြသည်နှင့်တပြိုင်နက်ခွေးဥကြီးသည်ယခင်ကကျွန်တော်တို့ဆိုင်သွားသောလမ်းအတိုင်းဟိဟောက်ကဆက်လက်လိုက်သွားကြသည်ကိုမြင်လိုက်ကြသည်၎င်းတို့ကြော်လွန်သွားသည်နှင့်တပြိုင်နက်ကျွန်တော်တို့သည်မြင်းများပေါ်မှခုန်ဆင်းကြ၍ဂိုက်တရားခန့်တွင်ရှိသောကြောက်ဆောင်ငယ်တစ်ခုသို့ခြေကုံတွန်း၍ပြေးကြပြီးနောက်ပုံအောင်နေကြလေသည်ခွေးဥကြီးသည်ကျွန်တို့တုံ့ပြန်ခဲ့သောနေရာမှတုံ့ပြန်ခဲ့ကြ၍မြေကြီးနှင့်နှာခေါင်းကပ်ကာခြေအားခံပြည့်လေခြုံပုတ်စီသို့လိုက်သွားကြပြန်လေသည်ကျွန်တို့လွှတ်ထားခဲ့သောမြေများသည်ခွေးဥကြီးလာသည်နှင့်တပြိုင်နက်ခြေဥတည်းရာဆွ့၍ပြေးကြလေရာခွေးများလည်းမြေများကိုမျက်စိနှင့်မြင်ရသဖြင့်ခြေအားခံရန်မလိုတော့ပဲဥကောင်းထောင်ကလိုက်ပြေးကြလေသည်မြင်းများမှာမောပန်းနေတော့လေကိုလိုပြေးရခြင်းဖြစ်သောကြောင့်ခွေးများမမီမီအတော်ခီးပေါအောင်ပြေးနိုင်အောင်မီလက္ခဏာရှိသည်လုံးဝလွတ်ဖို့မူကမျောလင့်နိုင်သောအရာမဟုတ်ချေနေစားသည်ကျွန်တို့မပါဘဲမြင်းများကြီးတက်တက်ပြေးလွှားကြသည်ကိုမြင်ရသောအခါကျွန်တို့၏အကြံကိုရေးမိဟန်နှင့်ခွေးများကိုပြန်ခေါ်လေသည်တို့ရတွင်မျက်စိနှင့်မြင်ရသောအမဲကိုလွတ်ပြစ်ထားခဲ့ဟန်ခဲရင်ရာကအချို့ခွေးသည်မြင်းများနောက်သို့လိုက်သွားကြသဖြင့်
လိမ္မာသောခွေးများသာလျှင်နေစားထံပြန်လာကြသည်။ကြောက်ဆောင်၏နှဖေးတွင်ပိုးအောင်ရင်အတန်ငယ်အမောဖြေချပြီးနောက်ကျွန်တို့သည်ရေတံကြားရအရက်သို့ဆက်လက်ပြေးသွားကြပြန်သည်။ရေထဲသို့ဆင်းမိကြလျှင်ခွေးများသည်ကျွန်တို့၏ခြေရာကိုအနံ့ခံနိုင်ရန်မရှိတော့သောကြောင့်တနည်းနည်းနဲ့ပိုးအောင်နိုင်ကြလိမ့်မည်ဟုမျှော်လင့်မိကြသည်။တို့ရတွင်ချောင်းသည်အတော်ကွာလန့်သည့်၍ကျွန်ုပ်၏ပေါင်များမှာမြင်းစီးထားသည့်အတွက်ကြောင့်ကွနေသဖြင့်လင်းမြန်စွာပြေးလွှားခြင်းကမတက်နိုင်ရကခွေးများမလာမီချောင်းသို့ရောက်နေရန်ကျွန်ုပ်ဖို့မျှော်လင့်ချက်မရှိတော့ကြ။တို့ဖြစ်၍မောင်စောနိုင်အား gain ငါတူသာလောအောင်ပြေးပြီတော့ဦးလေးတော့ကြီးလဲကြီးပါပြီ။တေပြော်တော့ပါပြီ။ဦးလေးချမ်းနေရပြီးခွေးများကိုတခဏလောက်ဖြစ်စေတားဆီးနိုင်ကောင်းပါရဲ့။ဒီတော့တွင်ငါတူသာလောအောင်ပြေးပြီတော့ကျွန်ုပ်တို့ကန်ဆိုးပုံမှာမြင်းပေါ်မှဆင်း၍ပြေးကြစဉ်လက်ရပဲခြေတော့သည်ကြောက်ခဲတလုံးကိုအားကုန်တိုက်မိသဖြင့်ဆက်ဆက်ခါနာကျင်၍ခြေတော့နဲ့ပြေးနေရသည်မဟုတ်တာဦးလျာလည်းလာသာလာပါတေတူရှင်တူပေါ့ဟုပြော၍ကျွန်ုပ်ဤလက်ဝဲဖက်ချိုင်းကိုတွဲမှလည်းနှစ်ယောက်သားအတူတကွပြေးကြသည်ကျွန်တော်တို့သည်ချောင်းသို့နီးလာ၍လာရောက်တွင်ရေကိုမြင်ကြလိမ့်ပြီတို့ရတွင်ခွေးများသည်ကျွန်တော်တို့နောက်မှကတ်နေပြီဖြစ်သောကြောင့်၎င်းတို့၏ခြေတံများနှင့်နေစား၏မြင်းခွာတံများသည်နားထဲသို့လုံးဝင်နေကြလိမ့်ပြီကုန်းမြေလေးတစ်ခု၏ထွန်း၌ရှိသောကြောက်ဆောင်များသို့ရောက်ကြသောအခါမောင်စောနိုင်သည်ရုတ်တရက်တန့်၍မလွတ်နိုင်တော့ဦးလီအလကားပဲမောပြီးအားသာကုန်တော့မယ်ဒီနေရာကပဲရက်ပြီးခုခံကြစို့ကျွန်တော်တို့သည်ကြောက်ဆောင်ကိုကြောခိုင်းကခွေးများဘက်သို့လှည့်ကြည့်လိုက်ရာဂိုင်90ခန်း၌ခွေးများသည်တဖုတ်ဖုတ်နှင့်ပြေးလာလျက်ရှိသည်ကံကောင်းသည်ဟုဆိုလောက်သောအချင်းအရာတစ်ခုသည်ကခွေးများမှာသုံးကောင်တည်းသာလျှင်ကြံရှိတော်သည်အချို့မှာခြေကုံ၍ကြံနေရခဲ့သည်ဖြစ်စေအချို့မှာမြင်းများနောက်သို့လိုက်သွားကြသည်ဖြစ်စေရှိနေဟန်တူသည်တို့ဖြစ်၍ခွေးသုံးကောင်နှင့်နေစား၏ရံများလောက်သာဖြူဖြစ်ရန်ရှိတော်သည်တို့ရတွင်ခွေးကြီးများသည်ရှင်သိပ္ပမရှိကြသည့်ပြင်ကက်ထန်ဆုံးသောခေါင်းဆောင်ခွေးကြီးဂုတ်ကြားကိုယ်တိုင်ပါလာသောကြောင့်ခုခံရေးအလုံမှပေါ်ရော့စွာသဘောထားနိုင်ကြသည်မဟုတ်ချေဦးလျာခွေးတွေတွေ့ပြီးတော့ကျွန်တော်ကနေစားကောင်ကိုတွေ့မယ်ဟုပြောလေမောင်စောနိုင်သည်လက်နှစ်ဖက်ဖြင့်သဲများကိုပုတ်၍လက်ရလက်ဖြင့်လှံကိုလက်ဝဲလက်တွင်ဓမြောင်ကိုစုပ်ကင်ထားရာကျွန်တော်လည်းအလားတူစွာပြင်ဆင်လေသည်ခွေးကြီးများသည်ကျွန်ုပ်တို့ကိုမြင်ပြီးဖြစ်သောကြောင့်ကြောက်မက်ဖွယ်နဲ့ကျယ်စွာသောအတန်ကြီးများဖြင့်မြေဟီးကစိုက်စိုက်မြိုက်မြိုက်ပြေးဝင်လာသည်သုံးကောင်နှင့်အငယ်ဆုံးသောခွေးသည်အခြားခွေးများထက်လေမြန်ဖြက်လက်ဟန်လက္ခဏာနှင့်ရှည်ဆုံးမှပြေးဝင်လာ၍တစ်ခုံနှစ်ခုံခြေလန်းပြင်၍ခုန်ပြီးကျွန်ုပ်ဤလေမျိုးတို့တဲတဲမတ်မတ်စွဲဟက်လိုက်လေသည်ကျွန်တော်သည်ခွေးခုံသည်နှင့်တပြိုင်နက်ခွေးနှင့်အတူခုံမိခုံရာခုံလိုက်၍လန်တို့နှင့်ထောက်လိုက်ရာကျွန်ုပ်ခုံသောအရှိန်ခွေးခုံလိုက်သောအရှိန်တို့သည်နှစ်ခုပေါင်းဆက်တကဲ့သို့ဖြစ်သွား၍ကျွန်ုပ်၏လန်သွားသည်ခွေး၏လက်နှစ်ဖက်ချားရှိရင်အုပ်စီသို့လှလှကြီးစူးဝင်သွားလေတော့သည်ကျွန်ုပ်မှာခွေး၏ကိုလုံးအရှိန်ကြောင့်မြေပေါ်ပက်လက်လန်ကျသွား၍လူးလဲကထားကြည့်လိုက်သောအခါခွေးသည်ရှင်အုပ်၌စူးဝင်လျက်ရှိသောလှမ်း၏အယိုးကိုဒေါသတကြီးနှင့်ကိုက်ခဲရင်းမြေပေါ်တွင်လူးလိမ့်လျက်ရှိသည်အခြားသောခွေးနှစ်ကောင်သည်မောင်စောနိုင်ကိုဝိုင်း၍တွေ့ကြသည်တို့ရတွင်ချက်ကောင်ကိုမခဲမိသဖြင့်တလဲလဲနှင့်ရှိနေကြစဉ်တကောင်သောခွေးသည်မောင်စောနိုင်၏အင်းကြီးလက်မောင်းကိုတခါတည်းစုပ်ပြတ်ပါသွားအောင်ဆွဲဆောင်ရမ်းခါလိုက်သည်တမညာဗလာမျိုးဖြစ်လျင်အင်ဂျီလက်နဲ့အတူပါသွားကြည့်တော်မည်ဖြစ်ရာမောင်စောင်းနိုင်မှမူအင်ဂျီသာဆုပ်၍လူအဖို့မှာရင်းရိုင်ခြင်းမျှမရှိကြမောင်စောင်းနိုင်သည်မွန်သွားဟန်လက္ခဏာနှင့်၎င်းခွေးကိုလန်တန်ဖြင့်ပြစ်ထိုးလိုက်ရာခွေးကခုန်လိုက်သည်ဖြင့်လန်တို့သည်ခွေးပိုက်အောက်ရှိမြေကြီးတွင်စိုက်လျက်ရှိနေလေသည်ထို့အခါခွေးနှစ်ကောင်တို့မှလန်တန်လန့်နှင့်တင့်ငင်လျက်ရှိပြီးမိမိတို့၏အဖို့ကိုမြင်ရသည်ဖြင့်ထင်သလောက်မလွယ်ကူဟုစဉ်းစားမိရန်လက္ခဏာနှင့်အယံမဝင်တော့ဘဲ
တဟိန်နဲ့ဟိန်ကဂျက်ကောင်းကိုရှာလျက်ရှိသည်ကျွန်တော်တို့မှမူလန်တို့များမရှိကြတော့ဘဲဓမြောင်မျှတာရှိကြတော့သည်တွခိုက်နေစားသည်အနိတုရောက်လာ၍မြင်းပေါ်မှထိုင်လျက်ကျွန်ုပ်တို့ဒုက္ခကိုမြင်ချစ်စွာမျက်နှာမျိုးနှင့်အယတာခံကကြည်နေလေသည်နောက်တခဏ၌သူတည်တည်ငါတည်တည်အဆုံးတိုင်သွားမည်ဟုသောအဓိပ္ပာယ်မျိုးနှင့်မြင်းပေါ်မှခုန်ဆင်း၍ဓာတ်ကိုချွတ်ကာကျွန်တော်တို့ရှိရာကိုညွန်ပြရင်းရှုတိုက်ပေးပြီးနောက်မောင်စောတိုင်စီသူတဲ့တဲ့ကြီးဝင်သွားလေသည်။ခွေးများသည်ရှုတိုက်ခံရသောကျွန်တို့ထံသို့အပြည့်အလွားဝင်လာကြရာကျွန်တို့၏ဓမြောင်သည်တကောင်သောခွေး၏ဝမ်းပိုက်သို့အရင်ခိုက်အောင်စိုက်ဝင်သွားလေသည်။ခုတ်ကြခေါ်ကျွင်းကြံသောခွေးကြီးသည်ကျွန်တို့၏လက်ရလက်မောင်းကိုတရောင်ဆက်အောင်မှခဲမိသွားလျာကအယိုးများကွဲကြီကုန်မတက်တဆက်ဆက်ကြိုက်ဝါခါရမ်းလျက်ရှိသည်။ကျွန်ုပ်မှာပြင်းပြစွာနာကျင်လာသောဝေဒနာကြောင့်လက်မတမြောင်လွတ်ကျသွားသည်ဖြစ်၍ခွေး၏ဝမ်းပိုက်ကိုခြေထောက်ဖြင့်သာတစ်ချက်ကျုံ၍ကန်ရလေတော့သည်ရင်းတို့ချီစဉ်ကျွန်ုပ်သည်မြေပေါ်သို့ထူးထောက်လျက်ကျသွား၍လက်ဝဲလက်သည်မြေပေါ်သို့ထောက်လိုက်သည်တွင်လိမ္မော်သီးခန့်အရွယ်ရှိသောကြောက်ခဲတစ်လုံးကိုစမ်းမိသည်နှင့်ကောက်ယူပြီးလျှင်ခွေးကြီး၏ဥကောင်းကိုတစ်ချက်ပြီးတစ်ချက်ဆင့်၍ဆင့်၍ထုလေသည်တို့ရတွင်ခွေးကြီးသည်ကျွန်ုပ်၏လက်ကိုမလွတ်ဘဲခိုင်မြဲစွာခဲထား၍တဲတဲမဲမဲဆွဲဆောင်ရန်ခါလျက်ရှိသည်လက်ကိုမလွတ်သည်မှာကျွန်ုပ်ဖို့ကံကောင်းသည်ဟုဆိုရပေမည်အကြောင်းမူကားလက်ကိုလွတ်သွားခဲ့လျင်နောက်တစ်ချက်တွင်လေမျိုးကိုချိန်၍ခဲတော်မည်ဖြစ်လေသောကြောင့်သည်ကျွန်ုပ်နှင့်ခွေးကြီးသည်သူတပြန်ငါတလက်အထက်ရောက်ချီအောက်ရောက်ချီဖြင့်လုံထွေးရပ်ပတ်နေကြစေကျွန်ုပ်ကအပေါ်ကရောက်သည့်အလက်၌မောင်စောနိုင်တို့ဘက်သို့မျက်နှာမူလျက်ရှိသောကြောင့်လှမ်းကြည့်လိုက်သည့်တွင်၎င်းနှင့်နေစားတို့သည်လည်းမြေပေါ်၌ကျွန်ုပ်နေတူအထက်နှင့်အောက်အပြန်လှန်ကြားရောက်လျက်ထွေးလုံးလိမ်လူကတပ်ပုတ်လျက်ရှိကြသည်ကိုရေခနှင့်မြင်လာရသည်နောက်တစ်ချိန်အစဉ်သင့်ပြင်၍လှဲကြည့်လိုက်သောအခါတွင်မူကားနေစားသည်ကြောက်တုံးကြီးတုံးကိုမိထိုင်ကကျွန်ုပ်အားကြည့်နေသည်ကိုမြင်လိုက်ရသောကြောင့်မောင်စောနိုင်ကိုတေအောင်တတ်နိုင်ပြီးပြီဟုမှတ်တင်မိလေသည်ယင်းသို့ဆရာရော့ပွဲအချင်းရာမျိုးဖြစ်လျက်ရှိစဉ်တစုံတယောက်သောသူသည်တဟုန်တဲပြေးဝင်လာ၍ကျွန်ုပ်၏လက်မောင်းကိုခဲထားသောခွေးကြီးသည်ရုတ်တရက်မြေမှမြောက်တက်သွားလျက်ဗဇက်ကြီးပြဲကရှာထွက်လာသည့်တွင်ကျွန်ုပ်၏လက်မောင်းသည်ခွေး၏ဗဇက်မှကျွတ်ထွက်၍ကျိုးပြက်ချလိုက်သောအယုတ်၏လက်ကဲ့သို့တွဲလောင်းကျသွားလေသည်နောက်တခဏ၌ခွေးကြီးသည်လေထဲ၌ရဟတ်ပွဲခြာလပတ်လေလေးရှိရာမှပြင်းထန်စွာသောအဟုန်ဖြင့်ကြောက်တုံးကြီးတုံးပေါ်သို့ဥကောင်းနှင့်တရကြမ်းရိုက်လိုက်သည်ဖြင့်ခွက်ခနဲမီကဥကုန်ကွဲပြီးလျှင်ဥတော်များထွက်လာလေသည်ဆန်ဆက်တော်ကမောင်စောနိုင်သည်ခွေးကြီးကိုနောက်ခြေနှချောင်းမှကင်ဖန်း၍ရမ်းမွေပြီးလျှင်အရှိန်ရလောက်သောအခါမှကြောက်တုံးသို့တအားလွှဲ၍ကန်ရိုက်လိုက်ခြင်းဖြစ်လေတော်သည်တော်ပါသေးရဲ့ဦးလေးဒီလောက်နဲ့ပြီးသွားတာကျွန်တော်တို့သိကံကောင်းသေးတာပဲဒါထက်ဇာမနိရဲ့ပေတင်မှန်နေပြီဦးလီသို့တော့တေးချအောင်သွားကြည့်လိုက်ကြစို့ကျွန်တော်တို့ဒီကြောက်တုံးကိုမိလျက်ထိုင်နေသောနေစားနှစ်သူချင်းကပ်ကြည့်ရှုရာနေစားမှာမျိုးလုံးလေးပုတ်ခတ်ပုတ်ခတ်နဲ့မလို့မရှားနိုင်တော့ပဲပြော့ဤထိုင်နေသည်ကိုတွေ့မြင်ရသည်ကျွန်တော်တို့ကိုမြင်သောအခါယူသွတ်သောမျိုးလုံးမျိုးအလင်းမရှိတော့ပဲမကျမ်းမာသောကလေးတငယ်ဤကြည်ချင်းမျိုးဖြင့်တနာစပွေမောကြည့်လေတတ်တီလေကောင်ဆွဲလေကောင်အားလုံးကောင်းတဲ့လူတွေပဲတော်ကြပါပြီဗျာတော်ကြပါပြီကျုပ်ခါကိုခမချိုးနိုင်ပြီမဲ့ဘတ်တာကုမာရီရဲ့မန်ကိုချိုးနိုင်ပါမလားလို့ကြည့်ရကြအောင်တော်လေကြည့်ရကြကြည့်ရကြကြည့်ရကြဟုပြောပြောဆိုဆိုနဲ့ပါဇက်ဟ၍တက်ထွက်သွားရှာလေတော့သည်